ဒီကနေ့စောတာကဥတ္တံစေသောမတော်မြင့်မြတ်မိသားစုအပေါ်သူတော်ကောင်းတို့ကရာသဘာဆောကအနေဖြင့်၆ကျင်းမြောက်နေစွာကိုယ်တိုင်ချက်ဆက်ကလူတန်းဒီဘောဇနာဒါနဆွမ်းအလှူကောင်းမှုကုသိုလ်ကိုပြုလို့အထောက်ချင်းဖြစ်တယ်ကိုယ်တိုင်ချက်ဆိုတော့ဝေယဝိသကုသိုလ်တစ်ခုတိုးတာပေါ့နော်အဲဒီကုသိုလ်တစ်ခုပိုးရတယ်လို့အဲဒီလိုအောင်းမရပါဘူး ရသဘာဆောင်းလာကြပြည့်တဲ့အတွက်ဆောင်းအကြောင်းမဟောတော့ဘဲနဲ့ဓမ္မဘုဟုတုတာဖြစ်ပေါ်ရာတရားစကားကိုပဲအနုမောဒနာအနေနဲ့ဟောပြပါမယ်။ဘုန်းကြီးကိုတကားတယောက်ကမေးဘူးတယ်။သူကပတိစိတ်ဝါဒနာပါတယ်။သူကပတိစိတ်ပြီးဆိုရင်ဖျားစင်ရှိမှထားပြီးလို့ရေ။ဖျားစင်ဥတော်လေးကိုကြည့်ပြီးတော့လက်ကနေပြီးတော့ပတိလေးကြောင်းနဲ့သူကစိတ်တာပေါ့။ စိတ်ပြီးတော့ဘုန်းကြီးကိုသူကဗာမေးလို့ဆိုတော့ညသောဖရာရဲ့ခုံကိုပွားတယ်သူကစင်တုတော်လေးကိုကြည့်ပြီးတော့အာယုံပြုတ်ပြီးတော့ဟောဘုန်းကြီးတွေကဟောတာကိုဖရာကအာယုံပြုတ်တယ်ဖရာကအာယုံပြုတ်ဆိုတော့သူကစင်တုတော်ကြည့်တာပေါ့နော်စင်တုတော်ကိုကြည့်ပြီးတော့ဆေးရမှာလားစင်ကြရတာအဲ့တော့သူကမေးတာပေါ့လေအဲ့ဒါအဲ့ဒီလိုစင်တုတော်လေးကိုကြည့်ပြီးတော့ဆေးရမှာလားတဲ့သူကဓမ္မဘဟုတ်ဗတိကို အာယုံပြုရမှာလားပေါ့သူငွေတာတာအဲ့ဒါမေးတာပါနော်ဟုတ်တယ်လေမင်းတို့စဉ်းစားကြည့်ပါလားဗတိစိတ်တာဆိုတော့ဗတိအာယုံပြုရမှာလားဘုရားဆင်းတူရအာယုံကဘယ်ဘဝမသိရှင်းအဲ့ဒါသာမေးတာဟုတ်ညပြောပြရတာပေါ့နော်ဂုံတော်ဗတိစိတ်တာဆိုလို့ရှိရင်ဂုံတော်ပွားတယ်လို့ခေါ်တာပေါ့ကွာလို့နော်ဂုံဆိုတာဘာလဲလို့မင်းမြန်မာစကားကနေရှင်းကြည့်အောင်လို့ဟိုပါဠိလေးလုပ်မနေနဲ့တော့နော်ဂုံဆိုတာဖရာရဲ
ားတယ်လို့ခေါ်တာပွားတယ်ဆိုတာတစ်ကနေနှစ်ကနေသုံးပြန်တာပွားတယ်ခေါ်တာပဲလေနော်တစ်ကတစ်ဆိုမပွားဘူးလေနှစ်ကနှစ်ဆိုရင်လည်းမပွားဘူးလေတစ်ကနေနှစ်နှစ်ကနေသုံးသုံးကနေလေးပြည့်အောင်လုပ်တာကိုပွားတယ်ခေါ်တာလို့ဖះကုံတော်တွေပွားလာအောင်လိုအပ်မှာနော်ပွားလာအောင်လိုအပ်မှာဖះရဲ့ကုံဖះရဲ့ကုံဆိုတာကိုလည်းပဲတခါကြည့်ရအောင်လို့ပွားလို့ဂုံဆိုတာဂုဏဆိုတဲ့ပါဠိစကားလုံးကိုနာကြီးကိုတတ်ပြီးတော့မြန်မာဟောဟာရပါဠိတဲ့ဟောဟာရလောက်တာလို့ဂုံဆိုတာထင်ရှားတာပေါ့ထင်ရှားတာကိုပြောတာပေါ့နော်လူတော့ဖះလည်းလူပဲလေငါတို့လည်းလူပဲလေကွာနော်ตัวลูจิไม่ดูเลยงะรู้แต่ตัวทูเลยเออตุ๊ญาเนี่ยไม่ดูดาโกทินชาเลยลูกขอล่ะบ่อุ้มว่าลูอูจีนี่โนจิไล่บ่วะเนาะลูอูจีจิไล่แล้วเช่นมาลูเดียวก็อัจจีชีไปแล้วไอ้ลูอูจีเนี่ยมาตุ๊กองเนี่ยถั่วขึ้นมาเนาะเออล่ะสุดาทินชาล่ะเนาะตู้โกทินชาอ๋อบ่ตัวลูกก็ขอขอลูกเลยอัจจะเนาะอะเกยว่าตู้อัจจะก็ลูดิบิ้งอยู่ลูเนี่ยอัจชินตู้นี่แล้วเช่นตู้ไม่ทินชาอูเลยตัวก็ขอตะลงบงนี่แล้วตัวทินชาล่ะเลยพอรึมล่ะเออไอ้ลูทินชาล่ะบ่อ๋อลูปิ้งนี่แหละแท้มาลูเดียวจี้อ่ะว้าวๆจี้ไปแล้วเว้ยด่าทินช้าล่ะเว้ยดิจ้างแล้วตูเนี่ยปิ้งมาเล่นเนี่ยตูเดียวแท้ว่าน่ะเลยตูเนี่ยแหละไม่ดูด่ากูทินช้าได้ก่อนน่ะบ่เนาะด่าเมียนมาสักกะล้งกูตูกว่างาชิ้นเปียล่ะบ่าเมียนมาสักกะล้งก็อะหลุไดไปสิดิบ่าตูเนี่ยแหละไม่ดูด่าอะแล้วเมียกว่าพะยาเยตูเนี่ยแหละไม่ดูได้เฉ็ดเนี่ยก่อมั้ยโหเนาะเมื่อโหปิอิติวิโสบอกอยู่เมื่อชิ้นมาหมดดีโหลบอกไล่มาชิ้นมาหมดเนาะพะยาอ่ะลูเว้ยลูลูชิ้นไม่ดูกูลูเนาะเอ้พะยาเยลูชิ้นไม่ดูด่าดิโหกုံลงขอเด้ลูกตู้เยณีบงทายบงลุบงไกบงสองยั่วบงตัตตวะริบงสิทธาบงดาริยะไม่ถูกกว่าลูกมึงงะโดอะดิโลพะยาโลสิทธานี่มึงโดไม่ท้าไหนลูกเนาะพะยาตุนเนี่ยไม่ถูกแต่กรุณาဆိုတာလည်းပဲตุนเนี่ยไม่ถูกอ๋องท้าราลูกเมตตาဆိုတာလည်းตุนเนี่ยไม่ถูกอ๋องท้าราลูกมึงโดกูโลกมาเคซาเนี่ยแหละปราหิตะဆိုတာตูรบาอลุลุดาพะยาก็ตู้ลุกบามากก็ไม่ลุกลูกตุนเนี่ยตะตะลงเนาะแต่ตะลุพะยาตุนยาลุจิเนี่ยลุบาเนาะตุนยาลุจิเนี่ยลุบาดาพะยาก็อะดุตุนยาเนี่ยไม่ตู่ดาดิโกงนี่ลุขอเด้ลุไอ้นี่ลุกงนี่ก็อะดาพะยาเนี่ยพะยาโกตะชาตุนเนี่ยไม่ตู่อ๋อเทียนชาอ๋อลุบไปท่าได้ด้วยไอ้ห่านี่โกงลุขอเด้กว่าลุឧបมาอาภิเมงาပြောပြမယ်ลุญัสวะพะยาลุสิทธิ์ตะမျိုးมิ้นโนก็ไม่ท้าနိုင်มุสร้าโกญัสวะพะยาเนี่ยตากีဝင်เม้นดาดิဝိဒတုပမင်းသားကတတ်လို့အကုံသေးတာလို့အကုံလေးပဲထွက်ပြေးတယ်လို့လောက်ပဲရှင်းတာလို့ဟိုအခုခေတ်စကားနဲ့ပြောရရင်လူမျိုးတုံးတတ်တယ်နော်လူမျိုးတုံးတတ်တာလည်းတကယ်လည်းဟုတ်တယ်အဲ့ဒါမှလူမျိုးတုံးတတ်တာနော်ကလေးရကလို့ဆိုကလေးရကမကြမ်းတတ်ပြန်တယ်ဘုံတော့နော်
ပါလို့တတ်တာတော့ဆိုတော့ရန်ညိုးနေတာလေဒါနေနိုးနေသိတော့ဒီမှာပါနော်ဝိရဒုပါဆိုတာတရားမဟုတ်ဘူးသူမျိုးပဲဟိုဝိရဒုပါဆိုတာပသိနေဒီကောသလမင်းကြီးကဟိုစိတ်စိတ်ကူးစိတ်သံပြောပါမယ်ဘယင်ဘယင်ညာခတ်တုံးလုံးဝယ်ရင်ဆိုကြတယ်နော်သူကမြတ်စွာဘုရားနဲ့ယင်းကြီးကျင်တာမြတ်စွာဘုရားနဲ့ယင်းကြီးအောင်ဘယ်လိုလုပ်ရမလဲမြတ်စွာဘုရားနဲ့အမျိုးတော်အမျိုးဆိုင်အောင်ဘယ်လိုလုပ်ရမလ
မင်းသမီးတယောက်ကိုမိဖုရားမြောက်လိုက်လို့ရှင်တော့ငါတို့ဖုရားနဲ့မြို့တော်မှာပဲဆိုတော့ gain သင်သားတော်ကကြည့်ပါဦးနော်ဖုရားနဲ့မြို့တော်ကျင်တာတာဂီဝင်မင်းသမီးတယောက်ဖုရားမိဖုရားပြောက်ဖို့စိတ်ကူးတာအဲ့ဒါနဲ့တာဂီဝင်မင်းနေတီကိုမိဖုရားတယောက်ပေးဖို့တောင်းတာသူကတိုင်းကြီးရဲ့ဘယင်ကိုကဟိုကတိုင်းလေးတွေကိုကတိုင်းလေးတွေဆိုတော့တိုင်းကြီးဘယင်ကတောင်းရင်ပေးရမှာလေအဲ့လိုပေးရမှာဆိုတော့တာဂီဝင်မင်းတွေကလည်းသူတို့မျိုးပြက်မှာဆိုတဲ့အတွက်တာဂီဝင်မင်းသမီးအစ်စ်ကိုမပေးဘဲနဲ့အတုကိုအစ်စ်လုပ်ပြီးတော့လိမ့်ပေးလိုက်တာကဝါသဘာခတိယာဆိုတော့တကယ်တော့အစ်စ်တော့အစ်စ်ပါပဲဖခင်ကပြောပါတယ်နော်အစ်စ်ဆိုတာမြတ်စွာဘုရားရဲ့ဥလေးတော်တာပေါ့မဟာနာမင်းကြီးဆိုတာမြတ်စွာဘုရားရဲ့ဥလေးပေါ့ပြောလို့သုရဒနာရဲ့ညီပေါ့သူကမွေးတာဟိုသူကသူကဟိုမီဒီယာကတော့မွေးတာမဟုတ်သူသူဂျုံမကမွေးတာပေါ့ဂျုံကလည်းသူနဲ့ရတာပါပဲသူနဲ့ရတဲ့ကလေးပါပဲကလေးမလေးရုပ်လေးလဲချောတယ်အဲ့ဒါသူကအဖေပဲသူပြောရရင်တော့ခုခေတ်ဆိုရင်တော့ဖေးဘက်ကတော်တာပေါ့နောက်သားကြီးတော့အမေဘက်ကတော့မတော်ဘူးပေါ့အဲ့ဒါကိုပေးတာပါဟိုလိုကြီးညံသားကြီးလိန်တာမဟုတ်ပါဘူးအဲ့ဒီမင်းသမီးကိုပေးလိုက်တဲ့အခါကျတော့တကယ်မင်းဆိုပြီးတော့မေးတော့အဲ့ဒီမှာခေါင်းကအဲ့ဒီဝိသဘာကဝါသဘာကတည်းကမွေးတာပဲဝိတ္တုပဆိုတာမွေးတဲ့အခါကျတော့ငါအမျိုးတည်းဒီတော့ကြော့မယ်ဆိုပြီးတော့သူကကြော့တော့မှဟိုကကြော်ဆိုတော့ကြော်ကိုသူကသခင်ကအထက်ကလိုကရှင်မခုတ်ဘူးဆိုတော့သူ့ကိုပြင်ရှင်မခုတ်တော့သူကသွားတဲ့အခါကျတော့သူကတော့ကြီးတဲ့သူတွေရှိခိုးရတာငယ်တဲ့သူတယောက်ကသူငယ်တဲ့သူတွေရှောင်းနေကြတယ်ရှိခိုးရမှာကြောက်လို့အဲ့ဒါပေါ်သွားတာလေသူကသိသွားတာရင်းပြီးသွားတာငါအမျိုးတွေငါလာတာငါကတော့လူကြီးတွေကိုလိုက်ကြတော့တာငါလက်တယောက်မှကတော့မခံခဲ့ရဘူးလူငယ်တွေကဘယ်ရောက်ကုန်လို့လဲလူငယ်တွေကခကြီးလုံနေတယ်ဟိုးသွားနေတယ်ဒီသွားနေတယ်သူရှောင်းပြောကြတာဟိုကဟိုကအဲ့တော့သူကနည်းနည်းလေးရင်းပြီးသွားတာရင်းပြီးသွားတဲ့ခါကျတော့ပြန်တဲ့ခါကျတော့သူဒလွယ်ကိုအဲ့လိုတော့ဒေါက်တာကမှချတတ်တယ်တယ်ကောသူကမိရင်အောင်ဆောင်ပြီးတော့ထွက်သွားတာအပြင်ရောက်တဲ့ခါမှာဓာမေးလေလို့ဆိုပြန်လာတဲ့ခါကျတော့သူ့နေရာကကရေဆေးနေတာတော့တွေ့တာဘာလို့ဆေးတာလဲဆိုတော့ကျွံထိုင်တဲ့နေရာမို့လို့ဆေးတာလို့ကဆေးတယ်လို့ပြောတာဟုတ်ဟောငါ့ကိုကျွံပေါ့လေအေးထားလိုက်ပါဘာလို့အဲနင်တို့ကနှုတ်ရင်နဲ့ဆေးရင်ငါနင်တို့သွေးနဲ့ဆေးတစ်ချိန်တစ်နေ့ကြာရင်ဆေးမယ်ပါဆိုတော့အဲ့ဒီကတော့အရင်ယူထားတာဟုတ်တယ်ဒီမှာသူ့နေရာကိုရေဆေးလို့နင်တို့နေရာတွေကငါနင်တို့သွေးနဲ့ပြန်ဆေးမယ်ပြီးတော့အဲ့ဒီရန်ယူနဲ့တတ်တာနော်အဲ့ဒီတတဲ့ချိန်မှာဘုရားရှိတယ်လေညတော်ဘုရားရှိတယ်ညတော်ဘုရားသူတရားခေါ်ပြီးတော့တားပါသေးတယ်နော်အဲ့ဒါလေးသိကောင်းလားအဲ့ဒီစကားလုံးလေးလည်းညတော်ဘုရားပြောပုံလေးသူကအစ်စ်တက်နဲ့ခြီးသွားတာအဲ့တာကူမင်းသိတွေကိုတတ်မကောင်းဆိုပြီးတော့လမ်းကြတော့အဲ့ဒီတောတောတစ်ခုမှပြသွားတဲ့ခါကျတော့အစ်မင်းကြီးမှညတော်ဘုရားထိုင်နေတယ်ညတော်ဘုရားသွားတွေ့တော့ငါဘုရားနဲ့တွေ့တယ်ငါရှောင်းသွားလို့မကောင်းဘုရားတော့ဝှချအောင်ပါဝှချတာပေါ့ဝှချတော့အာလမတန်လာပေါ့စကားပြောတဲ့သဘောပေါ့ညတော်ဘုရားဒီအစ်ပေရင်လေးတရင်သုံးနေတာအစင်ပြေလားဗျာဆိုအစင်ပြေပါတယ်ကွာတစ်ပင်ရေလေးကအေးတယ်လို့ပြောတယ်ပြောဆိုရအောင်နော်သကားပြောဦးမယ်သိကောင်းလားတစ်ပင်ရေကအေးတယ်အေးတစ်ပင်ရိတ်တယ်အမျိုးရိတ်ကပိုးပြီးတော့အေးတာပေါ့ကွာလို့ဗျာလို့ပြောလိုက်တာနော်တစ်ပင်ရိတ်တယ်အမျိုးရဲ့အရေးကပိုးအေးတယ်အဲ့ဒါလေးတော့ရိတ်ပြီးသွားရင်ဟာငါလာတာမြတ်သောဗျာငါအကျံသိပုံရတယ်ပေါ့အဲ့ဒါလည်းလက်ပြန်သွားတာနော်အဲ့ဒီတရားလေးခေါ်လိုက်အဲ့ဒီစကားလေးတခွန်းလေးပြောလိုက်တာပဲအဲ့ဒီလိုနဲ့တားတာမြတ်သောဗျာနေကြည်ရအောင်လို့ဒါလိုက်ပြီ။နောက်တစ်ချိန်ကျတော့မြတ်စွာဘုရားလည်းဒါလေးနေလိုက်တော့တာ။အဲ့ဒါသူ့မျိုးတွေကိုတတ်ကြတာ။နော်။ဒါကတော့ဝိရဒုပဘာမှမဖြစ်ဘူး။တမျိုး။နော်။ဒါဘာမှမဖြစ်ဘူး။ပသိနေနေကိုသက်လာလည်းဘာမှမဖြစ်ဘူး။ဒါပဲသောဗျာ။ဘယ်လိုပြောရတော့ဆိုတော့သူတို့တစ်ချိန်ကအဲ့ဒီလိုအသက်ခံရဖို့ဗန္ဓလိပါဒကသူတို့ဟိုလုတ်ခဲ့တဲ့အတွက်အဲ့ဒီကံကသူ့အကျိုးပေးလို့သူတို့တတ်ခံရတယ်။အဲ့ဒီလိုပဲယူလိုက်တယ်ဗျာ။နော်။ gain တက်အောင်လို့ပေါ့ဗျာနော်။အဲ့ဒီကိုမျိုးတွေတတ်တာကိုတော့တဲ့အောင်ပါအဲ့ဒီဒီလိုစိတ်တတ်မျိုးခိုင်ဒီမျိုးထားနိုင်မှာမထားနိုင်ဘူးနော်မထားနိုင်ဘူးလို့အဲ့ဒီဖရာရဲ့စိတ်တတ်အဲ့ဒီလိုလို့နော်အင်မတန်သိခံတဲ့နေရာမှာသူ့ကိုဘလောက်ပဲလို့သူ့ကိုဒေဝရကတတ်ဖို့ကြံတာပုံချင်ချင်းတန်ကြံတာပဲလေဟိုမသိလို့တာမသိတာလေတတ်ဖို့ပဲကြံတာပဲလေသူသိတာပဲသူညီတဲ့ဝိုင်းခွဲတော်တာပဲလေနော်ဘာလို့ပြောဗျာနေတာပဲဒီတိုင်းနေတာတော်တော်လောက်ထိအောင်မေတ္တာတတ္တဝါတွေဘောကသူထားနိုင်တယ်နော်မေတ္တာထားနိုင်တယ်ဒီလိုမေတ္တာမျိုးပဲဒီတမန်လိုမထားနိုင်ဘူးအဲ့ဒါတွေကိုဂုံလို့ခေါ်တယ်ဘောအဲ့ဒီလိုဘုရားရဲ့မေတ္တာကြီးမားဘောကရုဏာတကြီးမားဘောတတ္တဝါတွေရဲ့အကျိုးသေဘုံဘုံတွေကိုကြီးသွားလို့
ยาตัวเบียบริณีบาลสานเนี่ยนี่ที่แหละเต็มนี่เด้นกระทรวงลาบีนกระทรวงลาบีสุรังเอเนียมาดาบูดางาเอเนียว่านี่ได้ก็เราเลยไม่เกล้าอะไรกระทรวงนี้ก็สุรุ่ยเห็นตัวงาจะเราเตรียมบูดาเลยไม่รู้ที่มาเลเซียนเนี่ยเลเซียต้องสูบบูดาอีกเหรอมาตัวงาจะต้องสมัยจีบละดาบูดาดาบูดาอะไรกระทรวงลาบีนี่จีโก้เนาะอันเดชิเซียชี้เช่าได้ยังตุกิกาชี้เช่าได้เนาะมาลามินเนี่ยอุยงโอ ไอ้ดิปนิบัติสามัยมันละไม่เนี่ยอุยงโอเนี่ยนี่มักสอมเมาไม่ยาวดาแต่นี่คงตัวละมันเนี่ยกระเดียดแต่นี่คงชอบดาชิเซยุยโนกระทรวงรับเงินดีบูจิโกพอเราตัวละเราไอ้ดิมาช่วยอะไรตู้บาร์ดาบาร์ไวซี่นี่ไอ้ดิคงเดียร์เขาจีโนไอ้ดิตัวบีโนเป็นดิบัติสานาเลยการยิ่งรู้เดียวกูช่วยเราเนาะเราเป็นมากเราเที่ยวเป็นมากันละ กูคิดเสียร้อยเดียวนี่เป็นยี่บาร์ละงาบาร์บีโนบอกว่ามันได้ในมองกูว่าเธอเป็นเรื่องอะไรเนี่ยอะไรมาแบบเนาะกูเสียร้อยเดียวเลยเช้าเย็นเลยเลยที่ไลฟ์เนี่ยก็เป็นบาร์ละเนาะอ่าอภัยเอ้ยโกงตัวเอรันยูเรียกย้อนหลังตุ้มยันเนี่ยมาดูดังโกงนี่ด้วยไอ้ที่โกงนี่ที่ออกไม่บัวมาหรือไม่โอ้พอดีก็โอ้ไอ้ตัวไอ้ยี่ไอ้ตัวมาเอาเราดูดังไม่โกงกู คนอ่านงานเยอะแต่เรื่องของบ้านเราแต่ที่การเนี่ยในการเรื่องที่เราดาวบ้านเราเลยพยากรณ์ดีกว่าอาจจะเช็ดยาวกว่าพี่พยากรณ์เราอาศัยได้ยาวกว่าพี่ส่วนแต่คุยยาวกว่าพี่ได้เด็ดไปเลยปฏิเดลงชาเลยเนาะแต่คุยยาวกว่าพี่ส่วนแต่ลงชาแล้วแต่คุยยาวกว่าพี่แต่ลงชาพยากรณ์คนนอรีกูดีอายุมีบีโร่มีดานานเนี่ยมาพยากรณ์นอรีกูถ้ากัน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 อายุมีบีโร่เชื่อเราเราดาวกูคงจะบ้าเด็กคนเนาะอะไรบ้าอะไรกันจะบดีบดีสิ่งเลยเนี
ဟုတ်တယ်မလားအဲ့ဒါဆိုလို့ချင်းဒါပွားတာပဲလေအဲ့ဒါမှပฏิစိတ်မှနဲလို့အဲ့ဒါကိုဂုံတော်စီရောက်အောင်ပွားတယ်လို့ခေါ်တယ်လို့နော်ဘုရားဂုံတော်စင်တုတော်ကြည်တာကဘုရားစင်တုတော်ကိုဘုရားစီကိုပို့ဖို့အတွက်သူအထောက်အကူပြုတယ်ပစ္စည်းလို့ဘုရားစင်တုဆိုတာကအထောက်အကူပြုပစ္စည်းကိုဘုရားဂုံတော်အာဒီစင်တုမမြင်ဘုရားစီရောက်မှာမဟုတ်လေစေကပုထုဇဉ်သဘောနဲ့လည်းရောက်မှာမဟုတ်ဘူးလို့ရောက်မှာမဟုတ်ဆိုတာဘုရားစီရှိရောက်မှာတော့ဘုရားသတိရတာကိုဘုရားစီရှိရောက်မှာမွေးနေတာတည်းအဲ့တော့ဖျားရှင်ရှင်ရောက်အောင်ဖျားစင်းတို့လေးမြင်ရအောင်အိမ်မှာထားတာကအဲ့ဒီကြီးဝဲချင်းနဲ့ထားတာ။သူကအထောက်အပံ့ပြုတဲ့ပစ္စည်းပဲလို့။အဲ့ဒီကြီးတကယ်ရောက်မှာတော့အဲ့ဒီဖျားရဲ့ဂုံတော်ဒီကိုရောက်အောင်နဲ့သွားလာမှာ။အဲ့ဒီလိုသွားမှဂုံတော်ဒီအာယုံပြုပြီးတော့မှဂုံတော်ဒီတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခါတည်းကိုညံပြီးတလောက်လိုက်ပြီးတော့စဉ်းစားလိုက်လို့ရှိရင်အဲ့ဒါဂုံတော်ပွားတယ်လို့ခေါ်တယ်။အဲ့ဒါအကျိုးရှိတယ်။အကျိုးရတာအတူယူပါ။အတူယူကိုပြောတာဖျားကငါ့ကိုအတူယူနော်ငါကိုကြည့်ငါလုတာကိုကြည့်ငါလုတဲ့တိုင်ငါနေတဲ့တိုင်ကိုကြည့်ပြီးတော့မင်းတို့တွေ့ယူကြလို့ပြောတာလေဟိုကိုစွမ်းနဲ့ကိုဘောသူ့လောက်တော့ပဲစွမ်းမှာသူကတော့ပါတယ်မပြည့်တယ်ဖရားကိုနော်ကိုလည်းကိုစွမ်းနေတဲ့တော့နောက်ကလိုက်ရမှာလေအဲ့ဒါမဖရားတပည့်တာဝကဆိုတာအဲ့ဒါပြောတာလေဆရာခြေလာမိအောင်လိုက်ရမှာလေမလမ်းမနေတော့ပဲတာဝကမဖြစ်ဘူးလေဖရားတာဝကဖြစ်ရှင်လို့ရှင်ဖရားခြေတာအဲ့ဒါကိုဂုံတော်ပွားတယ်လို့ခေါ်တယ်ဒါမင်းတို့လည်းပဲသိအောင်လို့အဲ့ဒါဂုံတော်ပွားတယ်ဆိုတာဒီလူဖရားရဲ့ဂုံတော်တွေကိုအာယုံပြုပြီးတော့ပွားပြီးတော့ကိုကလည်းပဲတတ်နိုင်တယ်မြတ်အဲ့ဒီလိုဘုရားတပည့်ပြီးပြီးလိုက်ပြီးတော့ဘုရားလိုမေတ္တာစိတ်တည်ထားဘုရားလိုကရုဏာစိတ်တည်ထားဘုရားလိုဝရဟိတသတ္တဝါတွေအကျိုးကိုတည်ဖို့ပြီးတော့ငါတို့သွားကြရပါနော်အဲ့ဒါမှရှေ့ကဘုရားလည်းပဲဟောရပြောရပြမခါရကျိုးအနတ်တယ်လေနောက်ကတပည့်လည်းပဲအကျိုးရှိတယ်လေအေးအဲ့ဒါလေးကိုဒီကနေ့ဂုံတော်ပွားတဲ့တရားနာရတယ်လို့နှလုံးသွင်းပြီးတော့ကဲလို့ရေစက်ချအောင်ရေစက်ခွက်ကား